Humorous barometer season pian chozo bare. Didabama Autobala tonze yeniga. Muda new suya cozele poya. Kadera nanganai wunjitana. Duria wunjinet. Twist of muma. Paris when you get eh. Now canida ye. Nema nepata bido yati je. Sanshin ye you pay so moody. Daddy will soon do a map. Minglava Winjigma. Okay, Minglava Kamia. Autovala Tonze, Nia, Winjido, Mudan, you are Kuzalapwe, Canada Nanga, Nanga Winjita, and I do Winji, Mr. Morrison, Siwima, Canada do Winjia, Piore Havoli, and a Topian Jinaja, Yatiara, and my papa Lesoro. Yakuda Poy, Tidi Yaw Kuni Nami, Nilam Yagole, Sharpway, Susan Nijau, Leshi Losan, the Kesaya Yapi. A child ลุ่ส่งดินดีมะโกแลปุ้มๆลืนๆซวยนวยสิโลจองเปาะเด้ลูกทุบเปลี่ยนเจ็ดเดมาแท้ยีท่าดาตุ้ยอ่ะบาเลยไอ้นี่တော့เมเจนาวินจีโร่ภွက်นี่เนี่ยบลูอ่ะမျိုးดิตีนปะเกิดาชื่อบาเลยครับเนี่ยโอเคกณีดาနိုင်ငံก็တော့မြန်မာနိုင်ငံရဲ့ပြည်သူတွေเนี่ยလက်တွဲပြီးတော့ຫນွေဥတော်နိုင်ရေကိုထောက်ခံနေတဲ့နိုင်ငံတစ်ခုလည်းဖြစ်ပါတယ်ဒါကနိုင်ငံတစ်ခုနေနဲ့ စီးပွားရေးပိတ်ဆို့မှုတွေလက်နက်တင်ဖို့ရောင်းချမှုတွေဒါတွေကိုလည်းလွတ်တော်တက္ကသီးရဒါတွေကသူတို့လှုပ်ဆောင်နေတာရှိပီးသားဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ပြောပြတဲ့အချက်ကပေါ့နော်ခုနကတော့ဒီတက်ပို့ပြီးတော့ထိရောက်တဲ့အရေးယူမှုတွေရရှိဖို့အတွက်ကကနေဒါနိုင်ငံနေနဲ့သူ့တိုင်းနိုင်ငံနဲ့မကပဲねဒီလိုမျိုးမြမအရေးကိုစိတ်ဝင်စားပြီးတော့အမှန်တကယ်အားပေးကူညီခြင်းနဲ့နိုင်ငံနေပို့မှုကျွန
the line B, the line them open a supong line, who bows down in a good way, and I would not take a tablet of your jacket. Not that who are all a good at Bumobido, Ludajan Sanamu Kuni, Pirari, Ludajan Sanamu Kuni Pirinyama, the NUG net, Diana Pue City, Gani Pepido. You any data, people dread, Tarigo, but you pay nine mess and Milani, General Taho Tipiakibar. Not who can eat running enough. တရားမျှတမှုပေါ်ဆောင်မှုအတွက်အဓိကအပေးထောက်ခံနေတဲ့နိုင်ငံတစ်ခုဖြစ်တယ်သူရဲ့နိုင်ငံရဲ့ထောက်ပံ့မှုတွေမှာကြည့်မယ်ဆိုလို့ရှိရင်တော့ဒီ ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အထွေထွေကျွန်တော်တို့မဟာမဒုက္ခသည်များဆရာမဟာမင်းကြီးရောအထူးစုံစမ်းစစ်ဆေးရရှိရောဒါနဲ့ပတ်သက်ပြီးတော့ICC ကိုတွဲပြောင်းမှုလှုပ်ဆောင်နေတယ်။အင်ဂျီကိုယ်တိုင်ကလည်း ไอซีซีโอลาบุด้วยเพิกจ้าได้เกษตรนี้มากณีดาနိုင်ငံလို့တရားမျှတမှုနဲ့တရားဥပဒေပေါ်ဆောင်မှုလုပ်ဆောင်တဲ့နိုင်ငံနေနဲ့ရေးရဲမှုမှုစတင်ပြီးတော့ထောက်ခံတဲ့အကြောင်းဒါမျိုးကိစ္စတွေဖြစ်လာဖို့အတွက်ကျွန်တော်တို့ အကြမ်းဖက်စစ်အုပ်စုကိုကျွန်တော်တို့တရားဥပဒေအရေးယူနိုင်တဲ့လုပ်ငန်းတွေလုပ်ဆောင်တဲ့အခါမှာတရားဝင်ရက်တည်ပြီးတော့ရေးရဲဝင်ထောက်ခံပြီး NUG ကိုတရားရင်ဆိုင်ခွင့်ပေးဖို့ရယ်ICC ကိုအမှုလွှဲပြောင်းတဲ့အခါမှာဒါကိုလက်ခံနေဆိုတဲ့အကြောင်းပြောကြားဖို့ဒီချက်တွေကိုအဓိကထားပြီးတော့တိုက်တွန်းပြောဆိုခဲ့ပါတယ်။ဟုတ်ကဲ့ဆရာဒီကနေ့ရေဘူးရအပြင်တော့ကနေဒါကຫນွေဥတော်လိုင်းဘက်ကနေ
ဒီအခုတစ်ခေါက်လာရောက်ပြီးတော့တွေ့ဆုံနေ NUG ကိုယ်စားလှယ်ကိုတွေ့ဆုံမှုမှာကနေဒါအစိုးရအနေနဲ့
Asuya dia kedo, ting ma pupi, leza sesamuri tuya vale. Padang lesuro, di nengenjai tu winji kurai, senone, to give twistongere. Dane twistong bido, twistongere jangu, tungine top of your sore. Dadi, senoro di, NUG net twistongne kama. Through nengenja tantamani, nengenja, or gonsalmi, twistongne. Canam unit, Bonsam unit, General Twistone, General Rip Georgia Chapo, D. Kadida Nengenjai, Wuji Tanama. Darwin Tansong, take down Gonsoni, a colon day of Bio, Janaka, Triavari. Diaria Biojama solution or a soya, a chip. General a thing map, beauty, machine, Dian, a soya ghetto, Sesamuri, Damotamuri, Liza Murio, General Tidia Shasha, Triamari. အဲ့တော့ကျွန်တော်တို့အနေနဲ့ဒီထဲမှာဟိုပြည်သူတွေရဲ့အတန်ကိုတင်ပြဖို့ဆိုပြီးတော့ပြည်သူအစိုးရဖြစ်တဲ့အားလျော်စွာပြည်သူတွေရဲ့အတန်နေလက်ရှိလိုအပ်တဲ့အချက်တွေကိုဖော်ပြဖို့အတွက်လည်းပြောဆိုခဲ့တာရှိပါတယ်။ဒါကြောင့်မလို့ကျွန်တော်တို့တွေးဆောင်ခဲ့တဲ့အပြီးမှာလွတ်တော်တွင်မှာလည်းသူတို့ရဲ့နိုင်ငံခြားရေးအစိုးရကိုနိုင်ငံခြားရေးဝန်ကြီးဌာနကိုသူတို့အနေနဲ့မေးခွန်းတွေထပ်မံမေးမြ
ဒီအရင်အချက်တည်းရောက်နေတဲ့အကျန်းဖက်စစ်ကောင်စီကိုစီရေးရအကူညီပေးနေတယ်လက်နက်မှောက်ခိုးလှုပ်ဆောင်နေတဲ့သူတွေကိုထပ်မံပြီးတော့ကျွန်တော်တို့အပြစ်ပေးအရေးရနေနဲ့စီးပွားရေးပိတ်ဆို့မှုတွေလှုပ်ဆောင်ခြင်းကကျွန်တော်တို့အတန်ကိုလေးစားတယ်နားထောင်တယ်လှုပ်ဆောင်တယ်ဆိုတဲ့အချက်ကိုကျွန်တော်တွေ့ရပါတယ်။ ဟုတ်ကဲ့ဆန်ရှင်နပ်ပတ်သက်ပြီးတော့မေးချင်ပါတယ်အခုကန်မကြသေးခင်ပါဗောလေကန်ကနေဒါကဒီစစ်ကောင်စီတပ်ကိုလက်နက်တင်သွင်းဖြန့်ဖြူးပေးနေတဲ့လူပုဂ္ဂိုလ်၅ဦးကိုတန်ခတ်ပိတ်ဆို့တာတွေတွေ့ရပါတယ်အဲ့ဒီဆန်ရှင်ကထိရောက်တဲ့ဆန်ရှင်လို့ပြောလို့ရပါလားခင်ဗျာဟုတ်ကဲ့အခုကိုစိတ်ဝင်ပြောတဲ့ဆန်ရှင်ကကနေဒါတနိုင်ငံကနေနောက်ထပ်အရင်တုန်းကပုံစံတိုင်းလူတွေန
ထူကြကချက်ကတော့ကနေဒါတနိုင်ငံနဲ့မကဘဲနဲ့အမေရိကန်နဲ့ UK နိုင်ငံစတဲ့ဒီစွမ်းအားကြီးတဲ့နိုင်ငံမြမအရေးကိုဆင်ဆက်မပြတ်အားပေးနေတဲ့နိုင်ငံတွေပူးပေါင်းလှုပ်ဆောင်ပြီးတော့လှုပ်ဆောင်တဲ့ coordinated sanction ဖြစ်ပါတယ်ကျွန်တော်တို့အမြင်နဲ့ပြောပါတယ် sanction တွေလှုပ်ဆောင်ပါတယ်ဒါပေမဲ့ sanction တွေလှုပ်ဆောင်တဲ့အချိန်မှာနိုင်ငံများများကနေ coordination ချိတ်ဆက်ပြီးလှုပ်ဆောင်တာတွေနိုင်ငံတွေကနေပူးပေါင်းဆောင်ရွက်တဲ့ sanction တွေကပုံမထိရောက်တယ်လို့ကျွန်တော်တို့ပြောထားပါတယ်အဲ့လမ်းကြောင်းတိုင်းပေါ့အခုကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကြည့်မယ်ဆိုရင်နောက်ထပ်ဟိုလက်တီဘွားရေးပိတ်ဆို့ခံရတဲ့သူတွေကလက်နဲ့တင်ဖို့ရောက်ချတဲ့သူတွေမကတော့ပဲ ਨੇ ဒါကိုနိုင်ငံတွေကနေပူးပေါင်းဆောင်ရွက်တဲ့အရာဖြစ်ပါတယ်ပူးပေါင်းဆောင်ရွက်မှု line နောက်ထပ်တစ် line တက်လာတယ်လို့ပြောနိုင်ပါတယ် line နေ line နေများများပေါ်လာဖို့လိုအပ်တယ်လို့ကျွန်တော်တို့အခုကာလမှာပြောသလိုအခုလိုမျိုးပူးပေါင်းဆောင်ရွက်မှုကိုကျွန်တော်တို့ထပ်မံပြီးတော့တိုးတက်လာအောင်လှုပ်ဆောင်မှုလိုအပ်ပါတယ်ပူးပေါင်းဆောင်ရွက်မှုကောင်းလေလေထိရောက်မှုဖြစ်လေလေဘယ်နေရာမှာဘသူကနေဘလို့ဘယ်လိုအကြောင်းအရာမှာကျွန်တော်တို့ရှောင်ထွက်ပြီးတော့လွတ်မြောက်တဲ့ပုံစံမျိုးမျိုးဖြစ်ဖို့အတွက်ဖြစ်တဲ့ဆန်ရှင်လို့ကျွန်တော်ပြောလာနိုင်တယ်တိတဲ့ပုံမှုအားကောင်းတာတော့ EU လိုနိုင်ငံမျိုးစတဲ့နိုင်ငံမျိုးတွေပါဝင်မှုတွေမကဘူးနဲ့တကဘာလုံးတိုင်းတာနဲ့နိုင်ငံတွေအားလုံးပူးပေါင်းဆောင်ရွက်ပြီးတော့ဖိအားပေးတဲ့ပိတ်ဆို့မှုရှိတဲ့အရာမျိုးဆိုရင်ကျွန်တော်ပုံမှုကောင်းမှုမှာဖြစ်ပါတယ်ပုံမှုထိရောက်ပါလိမ့်မယ်โอเควินจีอซอပြောတဲ့အထက်မှာအစောပိုင်းပြောတဲ့အထက်မှာအာ double i double m process နဲ့ပတ်သက်ပြီးတော့ကနေဒါကထောက်ခံတဲ့အဲဆိုတဲ့အတွေ့သိရပါတယ်အဲ့တော့ကနေဒါကเนาะဒီရာနဲ့ဆက်ဆက်လို့ဟို Rohingya တွေပေါ့နောက်မြန်မာနိုင်ငံကအာ refugee တွေနဲ့ refugee တွေကိုခေါ်ယူလက်ခံထားတာတွေရှိတဲ့နိုင်ငံတခုလို့ကျွန်တော်သတင်းတွေရသိရပါတယ်အခု2021အာဏာသိမ်းပြီးတဲ့နောက်မှာကောကနေဒါကမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့အကူအညီပေးမှုတွေမှာအာ Rohingya Refugee တွေเนาะဟိုမြန်မာပြည်ရဲ့ဒီနိုင်ငံရေးကြောင့်ဟိုခေါလုံဝါသူတွေကိုလက်ခံမှုအရောဘလို့အခြေအနေရှိပါလဲခင်ဗျဟိုကနေဒါရဲ့ policy ကဒီလူခွေချုပ်ဖောက်ခံတဲ့သူတွေလူခွေကာကွယ်မြင့်တင်တဲ့သူတွေကိုဒါတို့ခေါ်ယူလို့ရှိပါတယ်။
ကျွန်တော်ဒီကာလအတွင်းမှာလည်းအဲ့လိုမျိုးနီမျိုးလေးရောက်ရှိလာတဲ့အင်အားစုတွေအခုချိန်ထိတိုက်ပွဲဝင်နေကြတဲ့သူတွေနောက်တစ်ခါရိုဟင်ဂျာတွေကိုကျွန်တော်တို့တီးတန့်တွေ့ဆုံခဲ့တာရှိပါတယ်။ဒါကိုကြည့်မယ်ဆိုတော့ကနေဒါနိုင်ငံကဒီလိုမျိုးဒုက္ခရောက်တဲ့သူတွေအထူးသဖြင့်ရိုဟင်ဂျာများကိုပုံမူပြီးတော့ဟိုခေါ်ဆောင်တဲ့ရှိတဲ့အရာကိုကျွန်တော်တွေ့ရပါတယ်။ဒီနောက်ပိုင်းမှာတော့ကျွန်တော်တို့ဒီကနေဒါနိုင်ငံအနေနဲ့ဟိုအစိုးရရဲ့ပုံစံအစိုးရရဲ့အစီအစဉ်အနေနဲ့ဖိတ်ကြားတာမျိုးမျိုးရှိပဲနဲ့ဟိုကူညီပေးထားတဲ့နော်ခေါ်လုံခွင့်ပေးထားတဲ့သူတွေစီစဉ်တဲ့သူတွေကျွန်တော်တွေ့ရတယ်။ဒါကြောင့်မို့ကျွန်တော်တိုက်တွန်းချက်ကတော့ဟုတ်ပါတယ်ကျွန်တော်တို့အခုလိုမျိုးကနေဒါနိုင်ငံလို Federal နိုင်ငံချင်းသုံးနေမတူကွဲပြားမှုကိုကျင့်သုံးပြီးတော့ဟိုလှုပ်ဆောင်နေတဲ့နိုင်ငံမျိုးမှာအခုလိုမျိုးဟိုရိုဟင်ဂျာတွေရောလူခွေကာကွယ်စောင့်ရှောက်သူတွေကိုစနစ်တကျနဲ့ဟိုခေါ်ယူတဲ့အစီအစဉ်မျိုးကျွန်တော်တို့ခေါ်တဲ့ Humanitarian Intake ပေါ့နော်ဒါတွေကိုကျွန်တော်တို့လှုပ်ဆောင်ပေးဖို့ဆက်လက်ပြီးတော့တိုက်တွန်းခဲ့ပါတယ်။ဒါအပြင်ဒီနိုင်ငံအတွင်းမှာရောက်ရှိနေတဲ့သူတွေရှိပါတယ်။ဒါကတော့ပညာလာရောက်သင်ကြားနေတဲ့သူတွေကဒီနိုင်ငံမှာရောက်ရှိနေတဲ့သူတွေနဲ့တော့တကယ်လို့လူခွေကိစ္စတွေလှုပ်ဆောင်မှုကြောင့်သူတို့မှာနောက်ထပ်နေဗီဇာတွေမြန်မာပတ်စပို့တွေဒါတွေကိုသူအနေနဲ့ဟိုပြန်လဲတက်တန်းတိုးတဲ့ခါမှာခက်ခဲရှိနေဒါတွေစောင့်ရှောက်ဖို့အတွက်ကျွန်တော်တို့ပြောကြားခဲ့ပါတယ်။ဒါအပြင်ဒီလိုလူတွေရဲ့ခွန်အားတွေဒီလိုလူတွေရဲ့လှုပ်ဆောင်တဲ့စိတ်ဓာတ်တွေကိုကျွန်တော်ပုံမအားကောင်းလှုပ်ဆောင်ပြီးအနာဂတ်မြန်မာထူထောင်တဲ့နေရာမှာမတူကွဲပြားမှုကိုလက်ခံပြီး Federal မူတွေကိုကျင့်သုံးနိုင်တဲ့ကနေဒါနိုင်ငံရဲ့ကောင်းမွန်တဲ့ချက်တွေကိုပြန်လည်သုံးချနိုင်မှုအတွက်လက်ထပ်မှန်ပြီးတော့ကျွန်တော်တို့စွန့်ရည်မြင့်တင်တာတွေသူတို့အားပေးလှုပ်ဆောင်မှုတွေလှုပ်ဆောင်ပေးဖို့တိုက်တွန်းခဲ့ပါတယ်။ဒီနေရာမှာကျွန်တော်တို့ Rohingya Center ဆိုတဲ့နေရာကိုကျွန်တော်ရောက်ရှိခဲ့တယ်ရိုဟင်ဂျာပြည်သူတွေကနေလူငယ်တွေကနေသူတို့ရဲ့စင်တာကိုရိုဟင်ဂျာတွေကြားထဲမှာပုံမူပြီးတော့စီရင်မှုတွေဖြစ်လာဖို့နောက်တစ်ခါကနေဒါနိုင်ငံရဲ့ဥပဒေတွေကိုလေးစားလိုက်နာပြီးတော့ refugee ဆိုတာနိုင်ငံရဲ့ထုတ်ပုံမဟုတ်ပဲနဲ့ပြည်ဒီသူ့ရဲ့နေမြေအတွင်းမှာပြန်လဲကျိုးပြူတယ်ဆိုတဲ့အရာတွေဖြစ်အောင်လုပ်ဆောင်တဲ့အစီအစဉ်အရင်အားကျစရာတွေ့ရပါတယ်ဒါတွေကိုလည်းကျွန်တော်တို့အနေနဲ့ကနေဒါနိုင်ငံအစိုးရအနေနဲ့ဆက်လက်ထောက်ပံ့အပိတ်ကူညီသွားဖို့အတွက်အစီအစဉ်တွေလုပ်ဆောင်ပေးပါဆိုတာကျွန်တော်တောင်းဆိုရဲချက်တည်းပါဝင်တဲ့ချက်ပဲဖြစ်ပါတယ်။ဟုတ်ကဲ့အဲ double i double m process နဲ့ဆက်ဆက်တရားပေါ့နော်အခုကျွန်တော်ဒီမြန်မာစစ်ကောင်စီဒီကိုမြန်မာစစ်ကောင်စီတာဆရာစုမှုတွေကျူးလွန်ခဲ့တာတွေရှိတော့ဒါတွေနဲ့ပတ်သက်ပြီးတော့အရေးယူဆောင်ရွက်ဖို့နိုင်ငံတကာခုံရုံးတင်ရေးအဲလုပ်ငန်းအနေထားဘယ်လိုတွေရှိနေပါလဲခင်ဗျနောက်ဆုံးအချိန်တွေဘယ်လောက်ထိအဲနောက်ဆုံးအချိန်တွေဘယ်လိုရှိပါလဲခင်ဗျဟုတ်ကဲ့ကျွန်တော်တို့ဒီ ICJ မှာကတော့အခုချိန်ထိအကြမ်းဖက်စစ်အုပ်စုကနေကိုစားပြစ်ပွင့်ရရှိနေပါတယ် ICC ကိုကျွန်တော်တို့တင်မှုကိစ္စတခုပါလဲကျွန်တော်ဘက်ကဒီလုံပိုင်ခွင့်ဟို12 3ကိုအသုံးပြုပြီးတော့ ICC တရားသူကြီးတွေကမြန်မာအရေးကိုလှုပ်ဆောင်ပေးဖို့ဆိုတဲ့ဟာရှိနေပါတယ်တစ်ဖက်မှာကတော့ရိုဟင်ဂျာများပေါ်လူမျိုးတုံးတက်ဖြတ်မှုနဲ့ပတ်သက်လို့ကြားနာမှုတွေကလည်းဆက်ရှိနေပါတယ်အဲ့တော့ပြောမယ်ဆိုရင်တော့ဟိုကျွန်တော်ရိုဟင်ဂျာများနဲ့ပတ်သက်တဲ့မှုက ICC မှာဆက်ပြီးတွားနေတယ်စုံစမ်းစစ်ဆေးမှုရှိနေတယ်ကျွန်တော်တို့အခုနောက်ထပ်ဖတ်ပြောတာတော့ရိုဟင်ဂျာတွေမကပဲနဲ့လူဦးတော်လန်ရေးနောက်ပိုင်းမှာစစ်ပွဲဆိုင်ရာရာဇဝတ်မှုတွေလူသားမျိုးနွယ်ကိုထိခိုက်တဲ့ရာဇဝတ်မှုကျူးလွန်နေဒါတွေကိုပါလွှဲပြောင်းပြီးတော့လှုပ်ဆောင်ပေးဖို့ဒါတွေကိုပါဟိုကျွန်တော်တို့တရားရုံးကနေစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်ပြီးအရေးယူတဲ့တောင်းဆိုခဲ့ပါတယ်အဲ့နေရာမှာကနေဒါနိုင်ငံရဲ့အခမ်းအကဏ္ဍခုနကျွန်တော်ပြောသလိုပါပဲတကယ်ကိုဟိုလူ့ခွင့်ရေးချက်လက်တွေစုဆောင်းမှတ်တမ်းတင်နေတာမကပဲနဲ့တရားဥပဒေဖော်ဆောင်နိုင်မှုအတွက်ကျွန်တော်တို့တောင်းဆိုနေတောင်းဆိုချက်ကိုကနေဒါနိုင်ငံအပါအဝင်တခြားသောနိုင်ငံတွေကလည်းဝိုင်းဝန်းထောက်ခံတဲ့အရာမျိုး ICJ မှာကျွန်တော်တို့ဒီစစ်ဟိုအစိုးရကိုကိုယ်စားမပြုနိုင်တဲ့စစ်ကောင်စီကဒါကိုကျွန်တော်တို့ရင်ဆိုင်နေတဲ့အရာတရားရင်ဆိုင်နေတဲ့ကိစ္စကိုကနေဒါနိုင်ငံမျိုးကနေစတင်ကန့်ကွက်တဲ့အရာတွေလှုပ်ဆောင်ပေးဖို့ဒါကလည်းကျွန်တော်တို့တိုက်တွန်းနေတာဖြစ်ပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့ထပ်မံပြီးတော့ရှေ့ဆက်ပြီးကျွန်တော်တို့ NUG နဲ့တိုးပြီးတော့တိုးမြင့်လှုပ်ဆောင်သွားဖို့ရှိသလိုနိုင်ငံတကာဒီရဲ့ပူးပေါင်းဆောင်ရွက်မှုနဲ့ထောက်ခံမှုတွေရရှိအောင်ဆက်လက်ကြိုးပမ်းဆောင်ရွက်ရမှာပဲဖြစ်ပါတယ်။အချိန်ပေးဖြေကြသွားတဲ့အမျိုးသားညီညွတ်ရေးအစိုးရလူခွေရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကိုမြစည်းမကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ။Humorous Barometer အစီအစဉ်ကိုမြစည်းမရုံမြင့်တန်ကြားကနေအပတ်စဉ်ကြာတာရင်းနေ့တိုင်း
ထုတ်လွှင့်ပြသနေပါတယ်မြမပြည်သူပေါင်းလူသားရဲ့မွေးရပါအခွင့်အရေးဖြစ်တဲ့လူအခြေခံလူခွင့်ရေးတွေပြန်လည်ရရှိပြီးစီးရဲတွေကနေအများဆုံးလွတ်မြောက်ပါစေကြောင်းစွန့်မုံကောင်တောင်းအပ်ပါတယ်ကျွန်တော်ကတော့စင်ဝင်ပါ